ဒါပေမဲ့အိမ်တော်ကြီးအဆင်ပြေရင်စီးပွားရေးလည်းအဆင်ပြေဖို့တော့ခက်ပါလေ
ဒီဝါယုစင်ပြေဦးနော်အိမ်တော်ကြီးအစင်မပြေရင်ကျင့်ဝတ်တွေချွတ်ယွင်းကြရင်စိတ်ချမ်းမြေမှုရဖို့ဘယ်လိုပါ့မှန်လားမှန်ပါဗျာအိမ်နှဲမှာမှာဆက်ဆံရေးအစင်မပြေအိမ်နီးနာခြင်းနဲ့အစင်ပြေဖို့လဲတော့ခက်တယ်မှန်လားမှန်ပါဗျာအဲ့တော့အိမ်တော်ကြီးအစင်မပြေလူမှုရေးနဲ့အစင်ပြေဖို့မလွယ်တော့အိမ်နှဲမှာတစ်ချက်ချက်လင်မယားခြင်းဖြစ်နေရင်သူတို့စိတ်ထဲမှာကုသိုလ်နဲ့အကုသိုလ်ဘာ
သနာကျိုးတဲ့ဘူးဆောင်ရွက်ဖို့ရာစိတ်ကူးအတွေးတောင်ပေါ်ဖို့မရောဘူးမှန်လားမှန်ပါဗျာဒါဖြင့်ကျင့်တော်ရေးစိတ်မပြေရင်ဘာသာရေးလိုက်စားဖို့လည်းတော့ခင်းနေဟုတ်လားမှန်ပါဗျာအေးစိတ်ပါရေးလူမှုရေးဘာသာရေးဒီရေးတွေကိုအားပေးနိုင်ဖို့ရာအိမ်တွင်းမှာကိုကျင့်ဖို့ကိုတိပီကျင့်သုံးတော့ငြိမ်းချမ်းမှုတရားမှုစုပြည့်မှုရှိဖို့အရေးမကြီးလားအရေးမကြီးဘုရားဒီသုတ်တံဟောမှာမဟုတ်ဘူးလို့ဦးဇင်းတော်သဘောပေါက်တယ်ဒီမြန်ခရောက်ရဲ့လို့ဖြစ်လာရင်လင်မာလဲလင့်ကျင်ဖို့မရှိဘူးလားရှိပါတယ်ဗျာရှိပါတယ်မထီမဲ့ကင်းအနှင်းဥစ္စာမိစ္ဆာမမဝိစားဆင်ရဲ့မျက်နှုတ်ကျင်ငါအိမ်လင့်ကျင်ရဘုရားကသင်္ကလောဝါဒသုတ်ပါအခြေခံကြတဲ့ဒီကျင့်ဝတ်တွေမဟုတ်လားမဟုတ်ပါဗျာအိမ်တွင်မှုလို့တိမ့်ထုတ်သေးချာမိစ္ဆာကျင့်ဆောင်လျောအောင်ဖြန့်ချိပြင်းဤမမှုဝန်းငါစုအိမ်သူချာစွာဟောကျုံလို့ကြိုက်ပြီးညာကြတာမျိုးမဟုတ်ဘူးနော်အဲ့တော့လေမယားနေရောတော့ဒီလိုတရားတွေညာကြမယ်ဆိုလို့ရှိရင်ကိုကျင့်ဖို့ကိုသိမတော့ဘူးလားသိပါပါဘူးသူတို့နှစ်ယောက်ကပထမဆုံးဆက်ဆံရင်းနေတူတူနေတဲ့ခါမှာဟောသားသမီးတွေထုံးကားမလာဘူးလားထုံးကားလာတဲ့ကမိဘနဲ့သားသမီးတို့ဆက်ဆံရေးတိုးမလာဘူးလားအိမ်ထဲမှာတော့အိမ်ထဲမှာဆက်ဆံရေးတိုးလာပြီမိဘရဲ့သားသမီးရဲ့မိဘမှလည်းမိဘကျင့်ဖို့ရှိတယ်သားသမီးမှလည်းသားသမီးကျင့်ဖို့ရှိတယ်မကောင်းမြတ်တာကောင်းရာညွန်လန့်အတတ်သင်စေပေးဝေနှီးရင်ထိမ်းမြားခြင်းလျင်ဘုံငါအဖခင်မေတ္တာတောင်းရှိလားရှိပါဗျာကျွေးမွေးမပြတ်ချောင်ရွက်စီမံမွေခံထိုက်စေလူမြဝေ၍စမေမျိုးနွယ်ဘုံငါတွေကျင့်ဖွယ်သာလို့တာမြတ်စွာဘုရားအခြေခံကြတယ်ဆက်ဆံရေးပြီးမှအခြေခံကြတယ်ကျင့်ဝတ်တွေကိုဘာဖြစ်လို့ဟောခဲ့တယ်လဲနောက်ဆုံးပြောလိုက်မယ်အိမ်ထဲမှာတင်မရချင်းဖြစ်ဖြစ်မိဘနဲ့သားသမီးဖြစ်ဖြစ်မငြိမ်ညွတ်ဖဲကွဲလွဲပြီးရန်ဖြစ်နေရင်တရားလို့ရဖို့တော့မလွယ်ဘူးမှန်တော့တင်မရချင်းကိုရန်ဖြစ်ပြီးရေးတာဝင်လာတရားသွားထိုင်ကြည့်လားခုရံဖြစ်ပြီးတယ်ဘုသွားတရားထိုင်တယ်။ထိုင်စိတ်ကနာသေးပါမထားရှူတယ်တည်တယ်ထုတ်တယ်တည်တယ်ဝင်နေသည်ထွက်နေသည်မှတ်တယ်စိတ်ကဝင်နေထွက်နေမှမနေဘူးဘယ်ရောက်လဲခုနကဘာဖြစ်လားရံဖြစ်ငါ့ဘက်လို့နင်းရဲ့ဘက်လို့တော်ပြီတင်မြားချင်းဖြစ်ဖြစ်ပြီးပါနဲ့သာသမီဖြစ်ဖြစ်ပြဒနာဖြစ်ပြီးရံဖြစ်ပြီးတရားသွားတယ်။တမာရီရသေးလား။ရပါဗျာ။တမာရီမြရဲ့ဝိပဿနာဉာဏ်ဖြစ်မလား။ဖြစ်ပါဗျာ။ဝိပဿနာဉာဏ်လို့ပြင်မဉ္ဇဉ်ဘုံဉာဏ်ဆိုတာ။မရပါဘူး။မရနိုင်ဘူး။မဉ္ဇဉ်ဘုံဉာဏ်မရရင်နိဗ္ဗာန်မြင်မလား။မြင်ပါဗျာ။ကဲဘလုံးကြီးကြည့်လေ။အရေးကြီးလို့မြတ်ဗုဒ္ဓသည်ဒီသုတ္တမှာဥက္ကဟသုတ်ဘာသုတ်လဲ။ဩဃဟဆိုတဲ့တရားကြီးကိုကျေစုတင်ရမယ်လို့ဒီမှာပြေသမျှမှတ်ပါတရားကောင်းတဲ့အတော့ဇနီးကောင်းတို့ကျင့်ဝတ်များမတရားပါလေဇနီးကောင်းတို့ကျင့်ဝတ်များဤကံတဘာသောသမယံခကလမဘဂဝဘုံတို့၆ပါးသခင်ဘုရားရှင်ကိုတော်များကြည့်သည်ပတ္တိပတ္တိယမြို့၌ဇာတိယဝနေမြတ်လေးတော်မှာဝိဟာရတိတရားဓမ္မဟောညွန်ပြကနေညာရှင်ပြောတရင်သမှုစံလေတော်မူပါသေးသည်မြို့
ို့ကဗတ္တိယမျိုးဘယ်မျိုးမှာဗတ္တိယမျိုးပါဗျာဗတ္တိယမျိုးတရင်သုံးတဲ့နေရာကမြန်လေးတော်ဘယ်တော့မှာလဲမြန်လေးတော်ပါဗျာညဇောဖျာဗတ္တိယမျိုးရဲ့အနီးကမြန်လေးတော်မှာတရင်သုံးနေတော့အဲ့ဒီဗတ္တိယမျိုးပါဗတ္တိယမျိုးဆိုတာဝိသခါရရဲ့အဖို့တထေမင်းတကသထေတို့နေတဲ့မျိုးပေါ့အဲ့ဒီမင်းတကသထေမှာမြေးတွေအများရှိတယ်အဲ့ဒီမြေးတွေအများကြီးတဲ့တယောက်နာမည်ကဥက္ကဟာအလူရလဲဥက္ကဟာပါဗျာသူမှသမီးတွေရှိတယ်ဩဃာတကမှာသမီးတွေရှိသမီးတွေရဲ့လက်ထပ်ထိန်များတော့ပေါ့ပရဘာသာတို့ထုံတန်းစင်လာလို့ဆိုရမယ်ဘုရားတစ်ထည့်ကလေးကမင်္ဂလာဥမာပါကတ်တယ်ဆွမ်းကတ်တယ်အဲ့ဒီကလေးကကုထိရှိလာတဲ့ချစ်စရာကောင်းတဲ့ညနိုးဘွယ်ကောင်းတဲ့အမွန်မြတ်တဲ့အမွေပါဟုတ်လားကိုယ်နဲ့သမီးတွေရဲ့မင်္ဂလာလက်ထပ်ဖွဲ့ဖဲရတန်ကမင်္ဂလာဆောင်ကပ်မယ်အဲဒီမင်းတကသတိကြီးရဲ့မြေးတွေကတရားဥက္ကဟတကဖယောင်းစီရောက်လာသူဆန္ဒကတန်ဃာအများကြီးမပင့်ဘူးမြတ်စွာဘုရားရှေကိုဥချပြီးမြတ်စွာဘုရားပါဝင်လေးပါမင်္ဂလာဆုံးစာဆုံးဖုတ်ပြီးဘယ်နှဖြင့်ကြွပါရှောက်တယ်လေးပါဘုရားပါဝင်မှာဘယ်နှပါတော့လေးပါဘုရားလေးပါသူစိတ်ကူရည်ရွယ်ချက်ကတာရီအများကြီးပြစ်လိုက်ရင်လေယောက်ျားအိမ်လိုက်သွားချရတော့မယ်သူသမီးတွေတာဃာတွေချားမှာမောမယဲဖြစ်နေဘုရားဆုံးမမဲ့ဆုံးမတရားကိုမမှတ်သားနိုင်မှာဆိုလို့အများကြီးမပင့်နောက်တော့เจ้าကလည်းမင်္ဂလာဆုံးကတ်ဆိုတော့အပိတ္တကမများဘူးလားမများပါဘူးညာလေးပါကြွပါဘုရားကျတော့ဗျာတိတ်ဆိတ်စွာလက်ခံလိုက်ပါလေ။ဒါကပြန်သွားရှိခိုးဦးချပြီ။အရတော့မမြတ်တဲ့ဆွမ်းခဲပဲပေါ်စင်နေမနဲ့ဖြစ်တွေ့ပြင်ပေါ့။ကျတော့ဗျာလည်းနောင်းနေမနဲ့အချိန်တန်တဲ့ကနောက်ပါရန်တော်၃ပါးနဲ့အတူတကွသင်္ကန်းယုံဥက္ကဟတိတ်သူကြွပါလေ။အပိဒါတိလည်းများရပဲ။ဥက္ကရကရဲ့ဘေးမှာလည်းသူသမီးနေဘုရားလည်းဆိုပြရဲရန်တော်သုံးမဟာခင်းထားတဲ့ခင်းများပေါ်မှာထိုင်တော်မူလိုက်ပါတယ်။မမြတ်တဲ့ဆန်းခဲပဲဘောစင်လေးဥက္ကဟကိုတိုင်ကိုချကျေနပ်သွားသည်ထိတော်ပြီးတားယူရတဲ့ထိဆက်ကပ်ပါလေ။အဲ့တော့ဘုရားဆုံးပုံပြီးပြီဆိုတော့ဥက္ကဟဘုရားနိုင်ချင်းကပ်ပြီးတော့ဘာလျှောက်တယ်လေ။ဗန္ဒေဘုံတော်ကြည်မာတော်မူပါသောမြတ်စွာဘုရားမေဖရာတပည့်တော်ဤအိမကုမာရိယောဤသမီးတို့သည်ပတိကုလန်ဤလင်းအိမ်တို့သို့ကမိတ်တန်တီလိုက်ပါသောကြပါလိမ့်မည်ဖရာတပည့်တော်ဒီသမီးတွေဟာမကြာခင်မှာလင်းယောက်ျားရဲ့အိမ်တို့လိုက်ပါသောကြပါတော်မည်ဖရာဗန္ဒေဘုံတော်ကြည်မာတော်မူပါသောမြတ်စွာဘုရားဘဂဝါမြတ်စွာဘုရားရှင်သည်သာသန်တော်လင်းအိမ်တော်၌ပါသွားကြမယ်ဘုရားတပည့်တော်ရဲ့သမီးတို့ဟာဩဝတ္တုဆုံးမတော်မူပါရှောက်တယ်နော်ဘုသားသမီးကိုအိမ်တော်တဲ့ဘွားရောက်တော့မယ်လို့ဆိုတော့အိမ်တော်တွေရဲ့တောင်းဝန်ဝတရားကျင့်ဝတ်တွေကိုသိစေချင်တာကိုယ်တိုင်လည်းပြည့်စုံအောင်မဆုံးမနိုင်ဘူးဒါကြောင့်ဘုသူ့ကိုဆုံးမခိုင်ဩဝတ္တုဆုံးမတော်မူပါဘုရားသန္တိဘုံတော်ကြည်မာတော်မူပါသောမြတ်စွာဘုရားဘဂဝါမြတ်စွာဘုရားရှင်သည်ဒါသန္တော်လင်းအိမ်တော်လိုက်ပတ်သွားကြတော်မူဘုရားတပည့်တော်ဤသမီးတို့ဟာအနုတ္တတုသွန်တင်လန်းပြတော်မူပါဘုရားသန္တော်ကဲ့သို့သွန်တင်လန်းပြဆုံးမတော်မူခြင်းသည်ဒါသန္တော်လင်းအိမ်တော်လိုက်ပတ်သွားကြတော်မူဘုရားတပည့်တော်သမီးတို့အားဒီကရတ္တရှင်မြတ်သောကာလပလုံဟိတယစီဝါဖြစ်ဖို့တွင်ဒုက္ခရဲ့ချမ်းသာခြင်းကအတ္တဖြစ်ရပါ၏မြတ်စွာဘုရားဣတိဧကတမင်တကနတ္တမင်တကတထေကြီးအမည်ဖြစ်သော
ဩကံဟောဩကဆိုတဲ့တရားကားဒီဘုံတန်ဘုံတော်6ပါးသခင်ဘုရားရှင်ကိုအဝဇကံဆိုမသူလျောက်ထားတောင်းပန်လိုက်ပါပေသတိနေကလာဆုံးကကြွရောက်တဲ့ပေသတိထဲမှာလဲမှတ်ကြည့်အိမ်တောင်တဲ့ဟုတ်တဲ့သူနဲ့အိမ်တောင်တဲ့မဟုတ်တဲ့သူဒီပေသတိမှာအိမ်တောင်ရှင်နဲ့အိမ်တောင်ရှင်မဟုတ်တဲ့ဘယ်အများမထင်စီကောက်ကြည့်ကောက်နော်အဲ့ဒီလိုပဲပေါ့မင်္ဂလာဆုံးကလာတဲ့ပေသတိမှာလဲအိမ်တောင်ရှင်တွေများတယ်အဲ့တော့တောင်းလိုက်တဲ့တရားလည်းကြည့်ဦးတပည့်တော်သမီးတွေမကြာခင်လက်အိမ်လိုက်ပါကြတော့မယ်ဗျာတဲ့သူတို့တုံတင်လမ်းပြဆုံးမပြတော့ဘူးပါအဲ့လိုဆုံးမပြမယ်ဆိုရင်တပည့်တော်ရဲ့သမီးများကြာမြင့်စွာသောကာလပတ်လုံးစီးပွားဖြစ်ဖို့ချမ်းသာဖို့ဖြစ်မှာပါဖခင်ကသမီးတို့အတွက်ဘုရားစီမံတရားတောင်းတောင်းတော်မြတ်စွာဘုရားကပါဟောတယ်လေဆိုတော့ဇနီးကုန်တို့ကျင့်ဝမြာဘာတရားဟောလဲဇနီးကုန်တို့ကျင့်ဝမြာအခုဟောမယ့်ဇနီးကုန်တို့ရဲ့ကျင့်ဝနဲ့ပြည့်စုံမယ်ဆိုရင်အဲ့ဒီမျိုးသမီးဟာသေပြီးမပူနဲ့နတ်ပြည်တယ်ဘုရားအာမခံခဲ့တဲ့ဘယ်တော့မှလဲနတ်ပြည်တော်နေနဲ့နတ်ပြည်မဟုတ်စတုမာရတာဝိနာယာမတုတိတာနေမနာရတိပရနေမိတဝတဝတိနတ်ပြိပဏ္ဏထ6ထပ်ရှိတဲ့ထဲက9ထပ်မြောက်နေမနာပတိနတ်ပြိရောက်မယ်ဘသူအာမခံလဲကဲဒီထဲကတကမာလေးသေပြီးနတ်ပြိရောက်ခြင်းပေါ်လေးသေချာနားထောင်ဖို့ဇနီးကောင်းတို့ကျင့်ဝမြာဘာတရားလဲသိရပါဘူး။ဘုလားမင်းဟောတာမဟုတ်ဘူးနော်။ဘသူဟောတာတော့။ဆရာပါဘုရား။ဆရာဆရာစဟောပြီးသူသမီးတွေဥတီပြတော့။ကိုမာရီရောအိုးသူတို့သမီးတို့အတ္တကမသင်တို့ရဲ့ကျိုးဘလိုလာကြကုန်သော။ဟိတေသင်တို့သင်တို့ရဲ့စီဘကိုရှာမီးလေးရှိကြကုန်သော။အနုကမ္ပကအစင်တနာဆောင်ချတတ်ကြကုန်သောမာတာပိတရမိခင်ဖခင်ကျေးဇူးရှင်တို့သည်မိပါရေဆိုတာသာသမီးတွေအကျိုးကိုမလိုလားလားလိုလားမလားသာသမီးတွေအတွက်စေဝါဖြစ်ထွန်းအောင်မရှာမီးလို့လားရှာမီးသလားရှာမီးပါဗျာသာသမီးများကိုမိပါရေကအစင်အမြဲတနာဆောင်ချက်ချင်းကိုမရှိဘူးလားရှာပါဗျာမာတာပိတရမိခင်ဖခင်ကျေးဇူးရှင်တို့သည်အနုကမ္မတော်ကဲ့သို့စင်တနာဆောင်လျှောက်ခြင်းကိုဥပါဒါယအကြောင်းပြု၍ဝောသင်တို့ကိုယတ္တပတုနောအချင်းလင်ယောက်ျားအတ္တတန်တိပေးကြပေကုန်လေမြည်အခုပေးလဲရတော့မှာမဟုတ်လားပေးလဲရတော့မယ်တဲ့ဥက္ကဟ6တာကအကြခင်လက်အိမ်လိုက်သွားကြတော့မှာဆိုတော့ဒီပေးလဲရတော့ပဲပေါ့နောက်ဆိုဘုရားကသူသမီးတွေဥတီပီပေးတတ်ကိုဟောကုမာရီယောသရုသမီးတို့မယံငါတို့တတ္တပတ္တုနောထိုထိမ်းမြားလက်တတ်တော်မယ်လျောကြဤပုပ္ပုထာယိနိယောရှင်ဥဇာအိယံမထလေရှိတဲ့သနီမယံကုန်တို့ဒီဘဝိတာမဖြစ်တတ်ပါကုန်အာတချက်မကပဇန်နိပါတိနိယောအာလုံးယနောက်မှာအိယံဝင်လဲရှိတဲ့ဇနီးမယားကောင်တို့ဒီဘဝိတာမဖြစ်ကြပါကုန်အာနတ်ချက်ရှိပြီမခတ်ကိင်္ဂရပတိသဝိနိယောဗာမြဆောင်ရွက်ပြရပါဦးမလဲလို့တင်ယောက်ျားအားအမြဲတမ်းမေးလဲရှိတဲ့ဇနီးမယားကောင်တို့ဒီဘဝိတာမဖြစ်ကြပါကုန်အာဘာနှစ်ချက်ရှိပြီမနာပ္ပစာရိနိယောတဲ့လင်ယောက်ျားမျက်နှာဘွယ်ကိုသာကျင့်ဆောင်လေးရှိတဲ့ဇနီးမယားကောင်းတို့ဒီဘဝိတာမဖြစ်ကြပါကုန်အံဘယ်နှစ်ပြက်ပြည်ယဝတိနိယောလင်ယောက်ျားချစ်ဖွယ်သောစကားကိုသာပြောဆိုလေးရှိတဲ့ဇနီးမယားကောင်းတို့ဒီဘဝိတာမဖြစ်ကြပါကုန်အံကုမာရိယောဟုသူတို့သမီးတို့ဘောတင်တို့ဒီဥမ္မာဤကဲ့သို့တိတ်ခိတပံခြင်းရမယ်လို့သဒ္ဒနလူတို့ဇေယဗျာရှင်သည်
အဝေဒီကရုဏာရှိရှုဆုံးမတော်မူလိုက်ပါပေတည်းဇနီကုန်တို့ကျင့်ဝတ်များဗတ္တရလေသေပြီးနတ်ပြည်ရောက်ခြင်းသိချမှတ်ကြနံပါတ်1သရုပ်ပြီးတော့တင်တို့မကြခင်တင့်မိပါတယ်ကတင်ယောက်ကြတော့ဖြင့်ထဲလိုက်တော့မယ်တယောက်ကြတော့အိမ်ကိုရောက်သွားတဲ့အခါမှာပုဗ္ဗုဒ္ဓယနေ့ရရှိဥစွာအိယာမထာလေရှိရဇနီမယံကောင်တို့ဒီဘဝိတာမဖြစ်ကြပါကုန်အံကုပုကိုဆောက်တည်ပြီးခြင်းရှိဥစွာအိယာထာရမယ်တဲ့နံပါတ်1ဘယ်လိုလဲတော့ကဲနောက်ပြီးရောက်မှလားဆိုတော့ဒီပေရနဲ့တိုင်းကြည့်ကြငါပဒနာကြီးအိယာထာလေလဲဆိုပြညွန်နာကမနေ့အစောကြီးအားလုံးထည့်အရင်ထားမယ်တဲ့ဇနီးကောင်းအလုံးထည့်အရင်ထားပြီးဘာလို့အမှလဲ breakfast ချစ်ပြီးပြင်ဆင်ရမယ်ဘုရားမလားဒါကြောင့်ဒီတရားတခါကြီးတွေတော့ကြိုက်ပါခင်မုန်းကောင်းလို့ကြည့်ဖို့များဟောအောင်မနောက်ကြိုက်ညနေလိုက်လို့တော့မဖြစ်ဘူးလေဟုတ်တယ်မလားအဲ့တော့ဒီသားစုတွေယောက်ျားမများတွေလေယောက်ျားတွေမနေ့စာစားဖို့ပြင်ဆင်ချက်ပြုတ်ပြီးပြီဆိုတော့အိမ်မှာအလုပ်သမားတွေရှိရင်ဟဲ့ဘယ်သူကဘာဆောင်ရဘယ်သူကဘာလုပ်ခိုင်းကြတယ်မရှိဘူးလားအဲ့ဒါလေးရှိတဲ့အတွက်ကြောင့်ပုံပုံတိုင်းမြေရရှိဦးစွာအိယာမထာလူရှိတဲ့ဇနီးမယားကောင်တို့ဒီဘဝိတာမှဖြစ်ကြပါကုန်အံကျရပြီနော်ကဲဒီပေတံနဲ့တိုင်းကြီးခါပဲနှစ်နာရီအဲ့ရထားလဲသေပြီးနတ်ပြည်ရောက်မလားမရောက်မလားသိချင်းပြောတာပါဟုတ်မလားပစ္စံနေပါတိနိယောအာလောယနောက်မှာအဲ့ရဝင်လေရှိတယ်ဇနီးမယားကောင်တို့ဒီဘဝိတာမှဖြစ်ကြပါကုန်အံအဲ့ရဝင်တဲ့ခါကျတော့ဘယ်ချိန်မှဝင်အောင်နောက်ဆုံးမှဝင်ရမယ်စတိကောင်းမှရင်ပေါ့နောက်ဆုံးမှအေးအောင်ဝင်တော့ဘာလို့လဲဒီနေ့လုံငန်းလက်ဆက်တက်ဆရာရှိတာဒီလက်ဆက်တက်ကြရလားဘာဒီဘလောက်ပြီးတယ်လဲဘယ်နေရာမှာဘာသိသိစရာသူ့နေရာနဲ့သူရှိရလားအဲ့ဒါကကုန်ကြည့်စရာရှိတာရှိညစာရောက်ခမများနဲ့လင်ယောက်ကြောင့်မိသားစုအတွက်ပြင်ဆင်ကြွေးပွေးပြီးပြီအလုံးပြီးပြီဆိုရင်တောင်မှမနှက်ဖြင့်မနှက်အတွက်ကိုညမအိတ်ခင်စီစဉ်စရာရှိတာဒီစီစဉ်ရအောင်ပဲပစ္စာနိပါတိနိယောအာလုံးရနောက်မှာအိယာဝင်လေးရှိတဲ့ဇနီးမယားကောင်တို့ဒီဘဝိတာမှဖြစ်ကြပါကုန်အံဘယ်နှချက်ရှိပြီဘလို့အိယာထရှေးဦးစွာအိယာထဘလို့အိယာဝင်နောက်ဆုံးမှအိယာဝင်နှချက်ရှိပြီနော်တော့နံပါတ်၃ကိင်္ဂရပတိတဝိနိယောဗာမျာဆောင်ရဲ့ပြရပါဦးမလဲလို့မင်းမြင်လေရှိတဲ့တနည်းမယားကောင်တို့ဒီဘဝိတာမှဖြစ်ကြပါကုန်အံမိမိခင်မွန်တဲ့ရဲ့ပုံမှာဘာလို့ပြရအောင်မလဲလို့အေးရမွန်ရင်ပြပါဦးဗာမျာဆောင်ရဲ့ပြဖို့ကြံသေးတယ်လေမိမိရဲ့ရောက်ခမများပုံမှာလည်းထုတ်ထုတ်ပဲတယ်ကျမဗာမျာလုံးပြရအောင်မလဲကျမတာဝန်ဗာမျာဒီနေ့ကြံနေပါသေးတယ်လို့မေးရင်အဲ့ဒါစနီကောင်တို့ရှင်ဝမြာနတ်ပြည်သွားခြင်းပေါ့ကနချရရပြီလေကိင်္ဂရပတိတဝိနိယောဗာမြဆောင်ရပြရပါဦးမလဲလို့လင်ယောက်ျားနဲ့ယောက်ခမများအားမေးမြန်းလေးရှိတဲ့တနည်းမြာကောင်တို့ဒီဘဝိတာမဖြစ်ကြပါကုန်အံဘယ်နှချက်ရပြီလေမနာပ္ပစာရိနိယောလင်ယောက်ျားမြနိုးဘွယ်ကိုသာကျင့်ဆောင်လေးရှိတဲ့စနီးမယားကောင်းတို့ဒီဘဝိတာမှဖြစ်ကြပါကုန်အံစနီးကောင်းဆိုတာလင်းယောက်ျားမြန်လို့အောင်ကျင့်မယ်ဘယ်လိုဖြစ်အောင်ကျင့်မြန်လို့ပဲဖြစ်အောင်ကျင့်ပြောင်းပြန်ပြောတော့လင်းယောက်ျားမမြန်မလို့ဖြစ်အောင်မကျင့်နဲ့မမြန်လို့အောင်မနေနဲ့ပေါ့ဟုတ်ပလားလင်းယောက်ျားမြန်လို့ပဲကျင့်ရမယ်စနီးကောင်းတို့ကျင့်ဝမြာ
နောက်ဆုံးချက်ကပြယာဝရဏီရောလေယောက်ျားချစ်ဖွယ်သောစကားကိုသာပြောဆိုလေရှိတဲ့ဇနီးမယားကောင်းတို့သည်ဘဝိတာမဖြစ်ကြပါကုန်အံချစ်ဖွယ်သောစကားကိုသာပြောရမယ်တဲ့ဘယ်လိုစကားပဲပြောရမယ်မိမရဲ့ခင်မုန်းတဲ့လေယောက်ျားယောက်မများချစ်မဲ့စကားပဲပြောပါချစ်ဖွယ်သောစကားကိုပဲပြောပါပြောမြန်စဉ်းစားတော့မုန်းအောင်မပြောနဲ့မုန်းเสียရဆိုအပြောနဲ့ဇနီးကောင်းတို့ကျင်းဝင်အဲ့ဒီနံပါတ်၁မှာငါချက်ရှိတယ်ကဲမင်းနဲ့ဆွေးထားတယ်ပြင်ဆင်စရာရှိတာပြင်ဆင်စီမံစရာရှိတာစီမံနောက်ဆုံးတနေ့တာလုပ်တွေပြီးသွားပြီမင်းနဲ့ပြင်တွဲကိုစီမံစရာရှိတာစီမံပြီးတော့ကျမဒီနေ့ဗာများဆောင်ရွက်ပေးရအောင်မလဲကျမတောင်းပါကြံသေးတယ်လေအဲ့လိုမေးလေရှိတယ်ဇနီးကိုမချစ်တဲ့ခင်မုန်းတယ်ရှိမလားရှိပါဘူးအဲ့လိုလိန်မာတဲ့ကျင့်ဝတ်ခြေပြုံနဲ့ချွေးမကိုမချစ်တဲ့ယောက်ျားမရှိမလားရှိပါဘူးဗျာ။ယသော်ဖရာလေးပြီးတော်မူလိုက်တာမိသားစုဘဝตายာစုပြီးအေးချမ်းမှုရှိအောင်လင်းကပါလေကျင့်ရမယ်မရပါလေကျင့်ရအကုန်သိတယ်ဗျာဒါတွေစဉ်းစားကြည့်မှဗုဒ္ဓရဲ့သဗ္ဗညုတဉာဏ်သိရင်မင်္ဂမကြံရအောင်လုံးဝစုံနေအကုန်မြင်သဗ္ဗညံတော်အစွမ်းတည်းဘုံမသိဘူးလားသိပါပါဗျာတည်တည်တရားများပြားနေတော်ချာသဘယ်နီးသွဲ့သွဲ့ကိုချက်လဲဆုံးလင်းအကုန်မြင်သဗ္ဗညံတော်အစွမ်းတည်းသိထားတဲ့တရားကိုလည်းနီးပေါင်းစုံနေဟောရတဲ့ကြွတိုင်းသဗ္ဗညံဝိနေဤဤဇိုက်ဇိုက်သူအကြိုက်ကိုနှိုက်ချောဆုံးလင်းအကုန်မြင်သဗ္ဗညံတော်အစွမ်းတည်းဘုရားပဲဆက်ချီတယ်ပါတရားနဲ့တော်တယ်အကုန်သိတယ်ဗျာကဲခုမိသားစုရေးတွေကိုမသိဘူးလားသိပါဗျာအရေးကြီးလို့ခေါ်ခဲ့တာဇနီးကောင်းတို့ကျင့်ဝတ်များနံပါတ်၁မှာခုဘယ်နှချက်ရာရှေးဦးစွာအိယာထပါနောက်ဆုံးမှာအိယာဝင်ရမှာဗာများဆောင်ရွက်ပေးရပါဦးမလဲဗာတဝန်များကျန်နေသေးတယ်လို့မေးဖို့တောင်းဝန်ရှိပါသည်မှန်လားမြန်လို့ဝယ်သာကျင်ရမည်ချစ်ဖွယ်စကားသာပြောရမည်ဇနီးကောင်းတို့ကျင်ဖို့များကိုမရိယောသရုပ်သမီးတို့တင်တို့သည်ဤဝန်ဤသို့တိတ်ခိတ္တပံကျင်ရမယ်လို့တတ္တနတ်လူတို့ဇေယဖရာရှင်သည်ဩဝါဒီကရုဏာရှေရှုဆုံးမတော်မူလိုက်ပါပေသတည်းသနီးကောင်းတို့ကျေဝံမြာနံပါတ်၁ပါ၅ချက်ပါလေမခင်ပါအိမ်ပေါင်းပေးနေနော်ပေါင်းယူသွားကြပင်ပန်းခံပြီးဟောနေတာအိမ်ပါမဟောကြညတ်တယ်ဒီအိမ်တော်ကြီးဘဝတွေပိသားစုဘဝတွေအချက်ချက်တော်တော်များတယ်မှန်လားတော်တော်များတယ်ဘာလို့လဲလို့ကြည့်လိုက်တော့စိတ်ချမ်းသာကြတယ်ဘာလို့စိတ်မချမ်းသာလဲကိုကြည့်ဟုတ်ကိုမကြည့်ကြဘူးဟုတ်လားအေးအဲ့တော့ဒီအထဲမှာအဆင်မပြေတော့ဒီအဆင်မပြေဖို့ကအแทတယ်မနေဘူးအပြင်ကအလုတ်ပါပါသွားတယ်ဟုတ်လားအိမ်မှာမိမနဲ့စကားများပြီးအလုတ်သွားကြည့်ဟိုကအလုတ်သမားတွေပေါ်စိတ်မရှိတော့ဘူးသဘောပေါက်သလားအေးဒါကြောင့်အင်ပတန်ခြေခံကြတဲ့ဆက်ဆံရေးသူ့ကျင့်ကိုကိုကျင့်ကိုတည်ဖို့လိုရတယ်ဥက္ကဟာအသာကရာပြောတာတော့သူသမီးတွေသူရှိဆိုကြောက်ရွံ့ပြီးမမှတ်မှဆိုလို့တခြားတော်ရှောင်ပေးနေတယ်လို့ပြောတယ်။အဲ့ဒီမှာညဇာပြာကဒုတိယဆက်ပြီးတော့ကျင့်ဝတ်ကိုညွန်ပြပါလေ။ကုမာရိယဟူသရုသမီးတို့မတန်တိဝံမိခင်ဟူ၍၎င်းပိတတိဝံဖခင်ဟူ၍၎င်းတမနာဗျမနာတိဝံမြင့်မြတ်တဲ့လူကံပုဂ္ဂိုလ်တမနာဗျမနာတို့ဟူ၍၎င်းရည်တည်ခြင်းမိခင်ဖခင်ကျေးဇူးရှင်နဲ့မြင့်မြတ်တဲ့သမဏဗျမဏတွေကိုပတ္တမေမေရလင်ယောက်ျားဒီကရုဏော်လေးများပြုအပ်ကုန်သည်ဘဝိသံတိဖြစ်ကြပေကုန်အံတေတောမေမေရလင်ယောက်ျားလေးမြတ်တဲ့မိဘနှစ်ပါးနဲ့မြင့်မြတ်တဲ့သမဏဗျမဏများကိုမယံပိငါတို့သည်လည်းပဲကရုံတကရိတမလေးများပြုကြပါကုန်အံကရုံကရိတမတဂရိသမယုတိသာပြုကြပါကုန်အံကရုံဂရိသမလေးမြတ်ပြုကြပါကုန်အံမာနိသမမြတ်နိုးကြပါကုန်အံပူဇိသမပ
ုဇော်ကြပါကုန်အံမိမိရဲ့ခင်မွန်းတဲ့ကသူ့မိဘကိုအလေးမထားဘူးလားဟောဒါငါဖေးဒါငါအမေတိတ်တံပိုးထားတယ်တိတ်လေးစားတယ်ဒါကငါတို့အိမ်ကြွတယ်အလူကပုတ်ကိုသမဏဗျမဏမိမိလင်းရောက်ကြတံပိုးထားပြီးလေးစားတယ်မိဘနှစ်ပန်းနဲ့မြင်မြတ်တဲ့သမဏဗျမဏလူကံများကိုဇနီးတွေကလည်းတံပိုးထား၍လေးစားရမယ်မှန်လားကိုယ်ရောက်ကြတံပိုးထားတဲ့မိဘကိုမိဘနော်နောက်မိဘမဟုတ်တော့သူ့မိဘပဲစိတ်ကိုခွဲကြနေပြီခင်မောင်ရဲ့မိဘကိုမိဘလို့သဘောမထားနိုင်ဘူးဆိုရဲစိတ်ကစိတ်မနေဘူးလားစိတ်နေတယ်ရင်းနှီးမှမရှိတော့ကြောင်းဝင်မှုကမရှိတော့ချင်းမောင်တော့ဖခင်ပြောတဲ့လောက်ကြည့်စမ်းပါဘလို့စိတ်ချမ်းမြေ့မှုရှိတဲ့အိမ်တော်ကြီးဘုရားရမလဲဆိုတာကိုယ်တိုင်ပြင်မယ်သနီကောင်းတို့ချင်းမောင်များလင်းရောက်ကြတံမိုးထားလေးစားတဲ့ပုဂ္ဂိုလ်များကိုဇနီးတွေကလည်းဗဖြစ်ရမယ်တံမိုးထားပြီးလေးစားရမယ်ဇနီးကောင်းတို့ရှင်ဝမယာအဲ့ဒါတန်ဖိုးသွားမထားရင်ရံဖြစ်တော့မှာဘောမင်းကမင်းမိဘမှာမင်းမိဘလို့မင်းမိဘလို့ထင်တာလားငါမိဘကြတော့မင်းကဘယ်လိုလဲဆိုတော့တည့်သေးလားမတည့်တော့ဘူးလေဟာငါဇနီးတွေတော်လိုက်ချာကြီးသားငါမိငါဖေကိုသူ့မိဘရင်းတဲ့ဘွဲသဘောထားတယ်ပြုစုတယ်ဆိုတော့တော့ကြာပို့ပြီးမြန်လို့တဲ့စိတ်မဖြစ်ဘူးလားစနေကုန်တို့ကျင်ဝမြာတာယာစုပြည့်တဲ့အိမ်တော်ကြီးဘုရားမိသားစုဘုရားရဖို့ရအမျိုးသမီးတွေကပူပဒါနာကြလို့ပြောနေပါလေ။မှန်လား။နောက်တစ်ချက်ပြောတယ်။အဘဂတိမိမိတန်သောရောက်ရှိလာကြကုန်သောတမနာဗျမနာနဲ့ဧသည်များကိုအာရဏောတကေနနေရခင်းပြီးခြင်းချေဆေးရေးပြခြင်းဖြင့်ပฏิပုဇ္ဇသမဘုဒ္ဓကြပါကုန်အံအဲ့ကိုလူကပုဂ္ဂိုလ်များမြင့်မြတ်တဲ့ပုဂ္ဂိုလ်များရဟန်းတော်များကြွလာရင်နေရာခင်းပြီနေရာခင်းပြီပြီးတော့ချစ်စေးရလေပြီစီပါရေလောက်တယ်ဆိုရင်စီပါရေနဲ့ပတ်သက်တဲ့ဧည့်သည်တွေမိတ်ဆွေကောင်းတွေကိုမလာဘူးလားလဲယောက်ျားရဲ့မိတ်ဆွေကောင်းတွေဧည့်သည်ကောင်းတွေလာတယ်ဆိုလို့ရှိရင်အဲ့ဝတ်ကြည်ပါစေအဲ့ဝတ်ပြုမှာရှိပါစေဒီဝိုင်းနဲ့ပတ်သက်ပြီးတော့ဒင်ရကြဲ့ဧည့်သည်လားမိမစုပုတ်နေတဲ့ဆက်ဆံရဲမှာတော့ပြီမင်းမိမော်လို့ခေါ်ချက်ချင်ရဲ့ကျေးတော်ပြီမင်းအိမ်တော်တခေါ်သဘောပေါက်သလားဖယောင်းတော်ကုန်သိတယ်ဇနီးကောင်းတို့ရှင်ဝမြာတေတော်လင်းယောက်ျားမျက်လုံးတံပိုးထပ်ပြီးလေးစားတဲ့မိဘနှပါနဲ့မြင့်မြတ်တဲ့သမနာဗျမနာများကိုမယံပြီးငါတို့လည်းပဲသက္ကရေတမယုသေသာပြုကြပါကုန်အံအယုသေပြုကြပါကုန်အံကရုံကရေသမတိမြပြုကြပါကုန်အံမာနိသမမျက်နှာကြပါကုန်အံပုဇိတမပူဇော်ကြပါကုန်အံအဘဂတိမိမိထံသို့ရောက်ရှိလာကြတဲ့မြင့်မြတ်တဲ့သမဏဗျမဏနဲ့အေကောင်းဆောင်ကောင်းမိတ်ဆွေကောင်းများကိုအာသနောတကေနလေယာပေးခြင်းချေစေရတော့ရေးပေးခြင်းဖြင့်ပရိပုဇေသာမပူဇော်ကြပါကုန်အာကုမာရီယောသူတို့သမီးတို့ဟောတေတို့ဒီဥဝင်ဤကဲ့သို့သိက္ခိတပံကျင့်ရမယ်လို့တတနလူတို့ဆရာဖျားရှင်သည်ဩဝါဒီကရုဏာရှိရှုဆုံးမတော်မူလိုက်ပါပေတည်းာသနီကောင်းတို့ကျေဝမြာနတ်ပြည်သွားခြင်းမှတ်ပါမှတ်ပြီးတော့ကျင့်သုံးကြပေါ့ဟုတ်ပါလားဘယ်နှမျိုးရပါအောင်လဲနှမျိုးရပါရဲ့နံပါတ်1မှာချက်လဲဘယ်နှချက်လဲ5ချက်ဒီနံပါတ်2တော့မှတ်မိအောင်မှတ်ခြင်းရဲ့တစ်ခုတည်းမှတ်လိုက်ပါမိမိရဲ့ခင်မွန်းတဲ့နေရောက်ကြတံဘိုးထားလေးစားသူအားလုံးကိုဇနီးတွေကလည်းတံဘိုးထားပြီးလေးစားရမယ်မေကောင်းဆွေကောင်းဧည့်သည်ကောင်းတွေလာရင်ဧဝတ်ပြုမှာဆက်ဆံရမယ်ဟုတ်ပြီလားဘယ်နှချက်ရနှမျိုးရပြီလားနားမျိုးဆိုရင်ပြရပြပါပြီနှမျိုးထဲမှာနံပါတ်1ထဲကအချက်ဘယ်နှချက်လဲနားချက်မှတ်ပြီလားဘယ်ချင်း
哎呀他们西屋子啊哎呀他们而且哎呀我呀们脑手嘛哎呀我呀们哎呀们我呀们哎呀们哎那你要懂哎这个妈的那你要懂吗金格拉布雷达维尼有巴米亚桑月比伯达文千巴迪的那路明明的系列的那面公路的不为大妈皮家巴公安啊没有没家了没你别人的姑姑带个那皮做嘛了别做嘛了你别人的皮也带去我没得别不能够多路路去笑你တော့ဝိညာဝဇ္ဇနဲ့ကိုမပြီးနိုင်ဒီမှာချက်ပြောသေးတယ်တော့မရှိလားရှိလားပါရသေးလားဒီတန်းကြောင့်ကျိုးလို့ကြိုက်ကြတာမျိုးမဖြစ်စေနဲ့ကိုကျင့်ကိုကိုပြည့်အောင်လုပ်ရမယ်မှန်လားအေးအဲ့တော့အဲ့ရမွေကပါအဲ့လိုမင်းမြတ်ဘုရားကိုရှိတယ်နော်တုံးချင်အမလေးဘယ်လိုကျင့်မြတ်နိုးဘွယ်ဖြစ်အောင်ကျင့်ရမယ်ဘယ်လိုစကားပြောချစ်ဖွယ်သောစကားကိုသာပြောရမယ်မုံအောင်မပြောနဲ့ဘယ်ချက်တော့၅ချက်နံပါတ်၁မှာ၅ချက်နံပါတ်၂ကမိမိရဲ့လင်ယောက်ချက်တံမူထားလေးစားသူအလုံးကိုဇနီးတဲ့ကလည်းလေးစားရမည်ဇနီးကောင်းတို့ချစ်ဖို့မြင်နှစ်ခုရပြီနော်အိမ်ပေါင်းလို့ပြောနေတာနောက်နံပါတ်3ပြောတော့မယ်မမတ်မိတဲ့ခဏခဏထပ်ပြောမှာနှစ်ထပ်ရှိတာတော့ခင်ဗျားတို့ဟိုထဲမှာပြည့်ကြမမတ်မိဘူးဟုတ်တယ်မလားဒီဘုန်းကြီးကဒီတရားကိုဘယ်ဟိုပြင်သွားတာဒီမှာကြည့်ရတခါပဲဟောတယ်မန္တလေးမှာအဲ့ကြည့်ဘူးဘယ်လည်းဟိုကဟောလာလဲဆက်ဆရာနဲ့တိုင်မယ်ခိုင်ရသူ့အားကိုရတယ်ဓမ္မကတိကဆက်ဆရာတိုင်သေးတာပဲဟုတ်လားကဲနံပါတ်3ချက်ပြောပါတော့မယ်လေလိုက်ပါကြမယ်ဥက္ကဟရတမိမြလောက်ချီပြီတော့ဟောဝါဒခံယူနေပါလေကုမာရီယောဥဒရောသမီးတို့အောနာတိဝသုံးမွေတို့ဟူ၎င်းကပ္ပတတိဝဝါကွန်းတို့ဟူ၎င်းဘတ်တုလင်ယောက်ျားဤအဘန္တရာအိမ်တွင်ဖြစ်ကုန်သောယေတိကမ္မကျင့်မှုကိစ္စတို့သည်အတ္တိတံတိရှိကြပါပေကုန်ဤအိမ်မှာအမှုကိစ္စမျိုးစုံမရှိဘူးလားရှိပါဗျာအိမ်တွင်းလုပ်ငန်းတွေမရှိဘူးလားရှိပါဗျာအေးရက်ကန်းရှိတယ်ဆိုတော့ရက်ကန်းနဲ့ပတ်သက်တဲ့ဟဲ့လားဟိုဘိုင်းကင်နာတို့ခြေရက်တာတို့ပေါ့သိုးသေးသိုးတာတို့ပေါ့ဒါလည်းတော့ဒီလောက်ပဲပြောတယ်ကိုယ့်အိမ်မှာအိမ်တွင်းအလုပ်ဘာတွေရှိတယ်ကိုယ်ပဲပြီးတယ်ကိုယ်မြင်အောင်ကြည့်လိုက်ပေါ့ဟုတ်မလားတတတော်အိမ်တွင်းမှုကိစ္စတို့နိုင်မရငါတို့သည်တက္ကလိမ်မှာကျွမ်းကျင်တဲ့ဇနီးမယားကောင်တို့ဒီဘဝိတာမှာဖြစ်တတ်ပါကုန်အံနံပါတ်တော့တစ်ချက်ကိုမှတ်လိုက်ပါအိမ်တွင်မှုမှန်သမျှကျွမ်းကျင်ရမယ်အိမ်မှုကိစ္စမဖြစ်ရမယ်ကျွမ်းကျင်ရမယ်ဇနီးကောင်တို့ကျင့်ဖို့များဥမာကိုယ့်အိမ်မှာစတိုးဆိုင်ဖွင့်တာဆိုတော့ကဲအိမ်ထဲအလုပ်ရှိဘူးလားရှိတယ်သတို့နဲ့ဖွင့်ကြတယ်ပစ္စည်းမျိုးစုံတင်ဘူးလားအကုန်ပြထားဘယ်ပစ္စည်းဟာဘယ်နည်းဘယ်ကဈေးသွားတော့ဟာပစ္စည်းမျိုးမိဘယ်နှမျိုးဝယ်လာလဲနံပါတ်၁ပစ္စည်းမျိုးမိဟာအခုရဘယ်နှခုဝယ်လာလဲပစ္စည်းမျိုးမိပေါင်းအားလုံးဘယ်နှခုတင်ထားလဲကိုယ်ဆိုင်မှာကိုယ်အိမ်တွင်ကကိစ္စအကုန်ပြရမယ်အရင်မကြည့်ဘူးလားကြည့်တာပေါ့အဲ့ဒါမှမရှိလို့ရှိရင်ဘယ်ပစ္စည်းကဘလောက်ထွက်သွားပြီ။ရောင်းထွက်သွားပြီ။ရောင်းထွက်သွားတဲ့အတွက်ကြောင့်ဘယ်ပစ္စည်းကဘလောက်ကျန်သေးတယ်အကုန်အသေးစိတ်သိထားရမယ်လေ။တတတော်အိမ်တွင်မှုကိစ္စတို့၌တစ်ခါလိမ်မှာကျွန့်ကျင်တဲ့ဇနီးမယားကောင်တို့သည်ဘဝိတာမှဖြစ်ကြပါကုန်အံ။အိမ်မှုကိစ္စကျွန့်ကျင်ရမယ်ပြန်ပြော။တဲ့ရည်ကြည်ပါလေဒါရီအိမ်ပအောင်ယူနိုင်ရင်တော့ဇီဝရည်လည်းဖြစ်ပါလိမ့်မယ်စိတ်ချမ်းမြေမှုတွေလည်းတရက်ထက်တရက်တိုးတက်လာပါလိမ့်မယ်သိပြီးရင်လည်းမပူပါနဲ့ဘယ်ပေါ်မှာပေါ်ခြင်းမှတ်ကြခြင်းကြစနီးကောင်းတို့
ကျင့်ဝတ်များနံပါတ်3ကတိချက်ကိုမှတ်ပါအေမုတ်ကိစ္စကျွန့်ကျင်ရမယ်ပါတယ်လေမယံငါတို့ဒီအနလသာပြင်းရည်ချင်းမရှိကြတဲ့ဇနီးမယံကုန်းတို့ဒီဘဝိသမှာဖြစ်ကြပါကုန်အံအပနစ်ချက်မလိုက်ပါမပြင်းရပါသူလိုပဲမှတ်လိုက်ဇနီးကောင်းဆိုတာမပြင်းရဘူးပြင်းပြီးသုံးနေအောင်အဲ့တဲ့မယားလေဇနီးကောင်းမခေါ်နိုင်တော့တဲ့အောက်တော့မှာသဘောပေါက်သလားဇနီးကောင်းတို့ကျေပွန်မယားနံပါတ်3မှာအချက်ပဲနဲ့ချက်ရပြီချေရပါပြီနံပါတ်1ကအိမ်မုတ်ကိစ္စကျွမ်းကျင်ရမယ်ဆိုင်ဖွင့်တိုင်းဆိုင်နဲ့ပတ်သက်တဲ့အကုန်သိရမယ်ပစ္စည်းပစ္စည်းအကုန်သိရမယ်စင်ရှိရမယ်ပြီးတော့အဲ့ဓာတွေလုတ်ဖို့အတွက်မပြင်းရဘူးတတရထအိမ်မုတ်ကိစ္စ၌တတရထမိမိရဲ့အိမ်တွင်ကိစ္စတို့၌အနုပါယဥပါယယာကြောင့်ပဲဖြစ်သောဝိမန္တာယစူဇန်းဆင်ကျင်နိုင်တဲ့ဉာဏ်ပညာနဲ့သမန္နာကတာပြည့်စုံကြတဲ့သမီးမယားကုန်းတို့သည်ဘဝိသမာဖြစ်ကြပါကုန်အံဉာဏ်ပညာနဲ့ပြည့်စုံရမယ်။ဘာနဲ့ပြည့်စုံရမယ်။ဘယ်လောကဘယ်ချိန်မှလုံးသိမ့်ပြီဘယ်ချိန်မှတော့မလုံးသိမ့်သေးဘူး။အဲ့လောကဟိုချိန်ကျမှလုံးသိမ့်တာဒီချိန်မှမလုံးသိမ့်သေးဘူး။အချိန်ကာလနဲ့ကိုလုံးရမယ်လုံငန်းအဲ့ဒါလေးကိုသိရသိတဲ့ဉာဏ်ရှိရမယ်။တချို့ကမလို့သိနေပဲနဲ့ထလှုပ်လိုက်လို့မြုပ်သွားတာအများကြီး။သဘောပေါက်သလား?မှန်ပါဗျာ။အာဒီနေ့ခေတ်ကြီးပုတ်ခတ်တာဟော။ပုတ်ခတ်တာပေါ့။တရင်နားမစွန့်လို့ကိုမရတော့ဘူး။ဒီတနိုင်ငံနဲ့တရင်သိတော့နေတယ်ကိုမလုံတော့ဘူး။ globalization ဖြစ်စဉ်မှန်တယ်ဗျာ။အကုန်လွှမ်းရှက်ပြီးတော့ဖြစ်တာ။ဟုတ်တယ်မလား?အေးအဲ့တော့ဈေးကွက်အကြောင်းလေတည်အောင်လုပ်ရမယ်ခြေမှာဈေးတက်ဖို့လားလားရှိသလားကြဖို့လားလားရှိသလားဒီနေရာလူစီကားဖို့လားလားရှိသလားတဖြည်းဖြည်းနေရာရွှေ့ပြောင်းသွားပြီးတော့ခြောက်ကပ်သွားဖို့လားလားရှိသလားရှေ့ကိုမျောမြင်နိုင်တဲ့ဉာဏ်ပညာလဲရှိရမယ်တဏီကုံတို့ကျင့်ဝတ်များတတရထောမုကိစ္စရုံ၌ဥပါယယာကျောင်းဥပပြေသောဝိမန္တယာသောသာစေဉ္ဇဉ်နိုင်တဲ့ဉာဏ်ပညာနဲ့တမန္တကရာပြည့်စုံကြတဲ့ဇနီးမယားကုန်းတို့သည်ဘဝိသမာဖြစ်ကြပါကုန်အံ၃ချက်ရှိပြီနံပါတ်၃မှာဘယ်နှချက်ရှိတခုချင်းတခုချင်းမှတ်မိအောင်ဒါကပါမမှတ်မိနဲ့ပြီးမှဝေထပ်ထပ်ပြန်တာပေါ့ဗျာဟုတ်လားဇနီးကုန်းတို့ကျင့်ဝတ်များအေမုတ်ကိစ္စကျွမ်းကျင်ရမယ်အဲ့ဒါတွေဆောင်ရွက်ဖို့အတွက်မပြင်းရပါသင်ကျင်နိုင်တဲ့ဉာဏ်ပညာနဲ့ပြည့်စုံရမယ်။ဘယ်နှချက်ရှိပြီလဲ။ကာတော်ရဲ့ဒီအမှုကိစ္စတွေကိုကိုယ်တိုင်ဆောင်ရွက်ခြင်းကလည်းလွန်ဆွမ်းနိုင်ရမယ်။အဲ့ဒီကိစ္စတွေကိုကိုယ်ကိုယ်တိုင်လုပ်နိုင်စွမ်းလည်းရှိရမယ်။တန်ဝိဒါတုံတရားတစ်ပါးလုံသမားတွေကိုစီမံခန့်ခွဲခြင်းကလည်းလွန်ဆွမ်းနိုင်ဒီဘုရားမှာဖြစ်ကြပါကုန်အံ။အားချက်ရှိပါမယ်။ဘယ်နှချက်လဲ။နံပါတ်1အိမ်မုတ်ကိစ္စကျွမ်းကျင်ရမယ်ပြင်းရည်ချင်းမရှိရပါအကြောင်းကျိုးကိုနားလည်နိုင်တဲ့ချိန်ကာလကိုနိုင်စားနိုင်တဲ့ဉာဏ်ပညာနဲ့ပြည့်စုံရမယ်အဲ့ဒီမုတ်ကိစ္စတွေကိုကိုယ်တိုင်လည်းဆောင်ရွက်နိုင်ရမယ်အိမ်မှာရှိတဲ့လူသမားတွေကြံတဲ့သူတွေကိုလည်းစီမံခန့်ခွဲနိုင်ရမယ်ခင်ဗျားတို့ခေတ်စကားနဲ့ပြောတော့ management power ပေါ့ဗျာဟုတ်ပါလားစီမံခန့်ခွဲတိုက်ရမယ်ဇနီးကောင်းတို့ကျင့်ဝတ်များကိုမာရိယတို့တို့သမီးတို့တင်တို့သည်ဝန်ကြီးကဲ့သို့သိခိတ္တပံကျင့်ရမယ်လို့တဋ္ဌာဏလူတို့ဆရာဘုရားရှင်သည်ဩဝရေရုဏာရှိရှုဆုံးမတော်မူလိုက်ပါပေတည်းဇနီးကောင်းတို့ကျင့်ဝတ်များ3မျိုးရှိပြီ5မျိုးဆိုရင်ပြီးပါတော့သိမကြအောင်ကြိုးလည်းသိမကြနိုင်ဘူးဟုတ်ပါလားဘယ်မျိုးရပါ3မျိုးတည်းကချက်လက်ကလေးတွေကိုမှတ်မိဖို့ရည်ကြည်လက်နံပါတ်1ပါတနည်းချက်နောက်ချက်နောက်မှတ်မိတာမိခွန်းမယ်မိတော့မယ်ခင်ဗျားတို့ကဖြေးဘယ်ချင်းအဲ့ရထားမယ်ဟော
လေးတွေတော့မှမေးဘယ်ချင်းအိယာဝင်ရမယ်ဟာအိယာမဝင်ခင်ပါမေးရအောင်မယ်ဟဲ့ဘာများဆောင်ရပြန်ကျမတောင်ဘာများကြံသေးလဲဟုတ်ကလားဇနီးကောင်တို့ကျင့်ဝတ်များဘာကိုကျင့်ရမယ်မျက်နှာဝယ်ကိုကျင့်ရမယ်ဘယ်လိုစကားကိုပြောရမယ်ရှစ်ဖွယ်စကားကိုသာပြောရမယ်နံပါတ်1က5ချက်ရပြီလားနံပါတ်2ကိုမပြီလားမိမိရဲ့ခင်မုန်းတဲ့လျောက်ချက်လေးစားတံပိုးထားတဲ့သူမန္တမယဇနီးတွေကလည်းတံပိုးထား၍လေးစားရမယ်အိမ်ကိုရောက်လာတဲ့အေကောင်းဆောင်ကောင်းမြင့်မြတ်တဲ့လူကံပုဂ္ဂိုလ်များကိုအဲဝပြူငါဆက်ဆံရမယ်မှန်လားဇနီးကောင်းတို့ကျင့်ဝတ်များကဲခုနံပါတ်3ကဘယ်နှချက်လဲ3ဟောကြတော့နံပါတ်ပုံမယ်နံပါတ်1အိမ်မှုကိစ္စကျွန့်ကျင်ရမယ်အဲ့ဒါတွေဆောင်ရွက်ဖို့အတွက်ပြင်ရည်ခြင်းမရှိရပါအကြောင်းကျိုးညှောမြင်ဆင်ခြင်နိုင်တဲ့ဉာဏ်ပညာနဲ့ပြည့်စုံရမယ်အဲ့ဒီမှုကိစ္စတွေကိုယ်တိုင်လည်းဆောင်ရွက်နိုင်ရမယ်သူများတွေကိုလည်းစီမံခံဝဲနိုင်ရမယ်စနီးကောင်းတို့ကျောင်းသားယောက်ျားကြီးရောက်လို့စိတ်နှလုံးချမ်းမြေစွာနေခြင်းအဲ့ဒါတွေကျင့်ဥက္ကဟာရသမီးတွေကိုဖယားမိတ်နေလားနောက်နံပါတ်4ပြောပါတော့မယ်ကုမာရီတို့အိုးသူတို့သမီးတို့ဒါတာတိဝါကြည်ကျွန်းတို့ယေလကောင်ပိတ္တတိဝါစေပါတို့ယေလကောင်ကာမကရာတိဝါအလုသမားတို့ယေလကောင်ပတ္တုလင်ယောက်ျား၏အဘန္တရောအိမ်တွင်ဖြစ်သောယောသောအန္တောဇနောကျင့်တွင်လူပေါင်းသည့်အဋ္ဌိရှိပါပေ၏။ဒေသံတို့ခြေကျော်အစေပအလုသမားစတဲ့အိမ်တွင်လူများ၏ကတင်ဇအမှုကိစ္စဆောင်ရွက်ပြီသည်ကိုလည်းကတ္တတော်ဆောင်ရွက်ပြီသောအဖြစ်သာနေတာမှငါတို့သိကြပါကုန်အံ။အကတေဇအမှုကိစ္စမဆောင်ရရသေးတာတွေကိုလည်းပဲအကတတော်မပြုတ်လို့မဆောင်ရရသေးတော့အဖြစ်သာနေတာမှတိကြပါကုန်အာမိမိရဲ့ခင်မွန်းတဲ့လင်ယောက်ျားကလုံမှန်းကြီးရင်ကြီးတော့အိမ်မှာခိုင်းထားတဲ့လူသမားတွေမျောလာမျောတယ်နော်ဒီတရားသိအရေးကြီးတယ်လို့ခင်ဗျားတို့မှတ်ပါဒီအခြေခံကိုပြည့်စုံအောင်မလုပ်ကြရင်ကျန်တာတွေလိဟင်းကုန်တယ်ဟုတ်ပြီလားကိုယောက်ျားကလုံးဝကြီးကျင်ကြီးကျယ်တော့အိမ်မှာခိုင်းနဲ့စီတဲ့အလုသမားတွေမများဘူးလားမများပါဘူးအဲ့အလုသမားတွေမှာလဲတာဝန်ကတမျိုးတည်းမဟုတ်ဘူးတာဝန်ကအသီးသီးမို့လားဘယ်သူကဘယ်တာဝန်ဘယ်သူကဘယ်တာဝန်ဆိုတာတာဝန်အသီးသီးမရှိဘူးလားရှိပါတယ်အဲ့ဒီအိမ်တွင်းလူအလုသမားများဘယ်သူကသူ့တာဝန်ကိုဘယ်နှစ်နာရီဆက်လုပ်တယ်ဘယ်နှစ်နာရီမှအလုသိမ်းသွားတယ်သူ့အလုဘယ်ချိန်ပြီးသွားတယ်ဘယ်သူကတော့အလုတန်းတန်းနဲ့အဲ့ဒါပြန်ဆက်လုပ်ပါဦးမယ်။ဘသူကဘယ်နှလိုင်းရဲ့နေဘယ်နှလိုင်းစီအလုတ်ဆင်းတယ်။ဘသူကအချိန်ပြည့်ဆင်းတယ်။ဘသူကနားဖို့အတွက်ခွင့်တင်ထားတယ်။ဒီနေ့ဘသူဘလောက်လုပ်တယ်။ဘုကိစ္စပြီးတယ်မပြီးတယ်သိရမယ်။ဇနီးကောင်းတို့ကျင့်ဝတ်များဘာဖြစ်လို့လဲဆိုတော့ဒီအလုတ်သမားတွေနဲ့အနီးကပ်ကလည်းအိမ်မှာလုပ်ငန်းရှိအိမ်ကဇနီးတွေမျက်စိအောက်တွေ့မြင်နေရတာဟုတ်တယ်မလားအေးအဲ့ဒါကြောင့်အလုသမားတွေသူတို့တာဝန်ကြီးမကြီးသိရမယ်တစ်ချက်မှလိုက်နံပါတ်၄မှာတစ်ချက်ရပြီမိမိအိမ်မှာခိုင်းစေထားတဲ့အလုသမားတွေအတီးတီးကိုတာဝန်ကြီးမကြီးသိရမယ်အလုသမားဆိုရင်သူတို့လောကပေးအောင်မအောင်မှန်လားလောကပေးတဲ့ကဘယ်သူကဘယ်ချိန်မှအလုဆင်းပြီးဘယ်ချိန်မှအလုသိမ်းနေမသိသူနဲ့ထိုက်တန်တဲ့လောကပေးလို့မတက်တော့ကောနှစ်နာရီလောက်အလုံးဆင်းပြီ၅နာရီလောကကတော့တောင်းရင်တောင်းမယ်ဟုတ်တယ်မလား၅နာရီလောက်အလုံးလောက်ရတယ်ဆိုတာကိုကတေချာမမှတ်သားတဲ့အတွက်သိအောင်မလုပ်တဲ့အတွက်ကြောင့်၃နာရီလောက်ပဲလောကကရော့ရလို့ရှိရင်သူကျင်တတ်မလားမကျင်နိုင်ရင်ဘယ်သူလုပ်ထိခဲ့ပါစနီးကောင်းတို့ကျင့်ဝတ်များအိမ်မှာခိုင်းထားတဲ့လူသမားများသူ့တန်းဝန်သူကျင့်မကျေသိအောင်လုပ်ရမယ်အချက်ရပြီနော်နံပါတ်၄မှာတစ်ချက်မှတ်ခဲ့ပါဒုတိယချက်ကိုပြောပါတော့မယ်
ကိလနာကနာမကျမမဖြာနာနေတဲ့လူသမားတို့ရေဘလာပလင်စာအာရှိတယ်မရှိတယ်ကိုလည်းမြန်မာတို့ဒီသာနိုင်တာမှာတိကြပါကုန်အဲမှာခိုင်းထားတဲ့လူသမားတွေအမြဲတမ်းနေကောင်းနေတာမဟုတ်ဘူးဖြားတဲ့နာတဲ့ခါလဲရှိတယ်တချို့လုပ်ငန်းရှင်တွေဟာအလုပ်သမားကိုကျမ်းမာတဲ့အချိန်ခိုင်းလို့ကောင်းတဲ့အချိန်မှာလုပ်အားကိုတအားညှိအလုသမားရဲ့လုံအားကိုတော့တအားညှိယူသူကြမ်းပါရင်မကောင်းလို့သူလုံအားကိုမရတော့ဘူးဆိုတဲ့အချိန်မှာပြစ်ထားလိုက်တယ်။ဒါဦးစင်းကအနှံ့သွားနေလို့တည်တယ်။ပြချင်းပြင်းနဲ့ဖားတက်မှာပူဆိုးတယ်။ကုမ္ပဏီတွေတိတ်ကြောက်စရာပေါ့။ဘယ်သူကုမ္ပဏီလို့ကြုံမပြောပါဘူး။နော်တချို့ဆိုရင်အဲ့ဒီမှာမွေးစေးဆွဲဆက်မောင်းတာကားကြီးတဲ့တညာလုံးမောင်းတာညာလုံးလို့လို့တာသူကလည်းဟိုအစိုးရကို3နှစ်ဆို3နှစ်အတွက်ပေးထားတာဟုတ်3နှစ်ပြည့်လို့ရှင်နောက်ကပတ်စံထပ်သွင်းမှဒီနေရာတူးလို့ရမှာဟုတ်3နှစ်တွင်မှာဆိုရင်လည်းအလုပ်လုပ်ငန်းရှင်လည်းရနိုင်တယ်များရအောင်ကြောက်ကိုရအောင်တူးချင်တယ်ဟုတ်တယ်မလားအဲ့တော့3နှစ်တွင်မှာများများရနိုင်တယ်များရဖို့ဆိုလို့ရှင်ခိုင်းရတော့ပါလေဒီလိုမယ်ညလည်းပဲတညာလုံး24နာရီအဲ့ဒီစက်ကြီးတွေဒီတော့နဲ့စက်ကြီးတူးတဲ့စက်ကြီးမောင်းတဲ့တူးတွေရှိတယ်။ဒီလူတွေကနောက်ကြတော့ဘာဖြစ်လာလဲဆိုတော့ဆေးဆွဲလာတယ်။ဦးဇင်းတို့လေ့လာကြည့်တယ်။ရောက်တဲ့နေရာတိုင်းမျက်စိမိန်နာပိတ်မနေဘူး။ဆေးဆွဲလာတယ်။ဆေးဆွဲလာတော့ဆေးကတပြေးပြေးမတော့ရင်မနေနိုင်တော့။မတော့မနေနိုင်တဲ့အခါကျတော့တပြေးပြေးအေးအေးတွေကပြတ်ဆေးဒဏ်လည်းထိ။တမရရောဖြစ်လာ။ထိလာ။နောက်ဆုံးကျဆေးဘူးလေးရရင်ကိုပဲတော်ပါပြီဆိုပြီးလှုပ်လို့ရတော့လို့နောက်ဆုံးလုံအားညှစ်လို့မရတော့ပြစ်လိုက်တယ်။စဉ်းစားကြည့်အလုသမားပျော်မလားအဲ့တော့ကိုယ့်အိမ်မှာခိုင်းထားတဲ့အလုသမားမကျန်းမာတဲ့အခါမေတ္တာကရုဏာထားရမယ်။ဘာထားရမလဲ။ပလာပလာအားရှိတယ်မရှိတယ်ကိုလည်းသာနေသာမတို့သိအောင်လုပ်ကြပါကုန်အားဘသူကတော့နေမကောင်းဘူးထမင်းမစားနိုင်ဘူးလားဟုတ်ပြီလူစားခေါက်ဆွဲလေးပြုတ်ပေးလိုက်ရမလားဆံပြုတ်ပြုတ်ပေးလိုက်ရမလားအားရှိတော့အဲ့လိုဂယုစိုက်တယ်ဆိုရင်အလုသမားကအလုရှင်ပေါ်မှာမကျေနပ်ဘူးလားကျေနပ်ပါဟာမတို့ခိုင်းကောင်းလို့ခိုင်းတာမဟုတ်ဘူးနေမကောင်းတော့လည်းစောင့်ရှောက်တယ်ဆိုရင်သူ့အလုလို့သဘောထားပြီးကြိုးစားလာလိမ့်မယ်အဲ့လိုမျိုးပဲနေကောင်းတော့လိုအပ်တာအညစ်ခိုင်းနေမကောင်းတော့ကရုဏာမေတ္တာမရှိပစ်ထားရင်သူပြန်နေကောင်းလာတဲ့အခါကမောက်ကမလုံးလိမ့်မယ်အဲ့တော့ဘသူစည်းဝါထိခိုက်ဇနီးတွေမတော်ရင်အများကြီးစည်းဝါရေးမှာကြာပါမယ်နော်ဇနီးကောင်းတို့ကျင့်ဝတ်များမိမိခိုင်းကြတဲ့လောကသမားတွေမကြမ်းမမဖြာနာတဲ့အခါမေတ္တာကရုဏာထားရမယ်ပါထားရမယ်ပြုစုဆောင်ရှောက်မယ်နှစ်ချက်ရပြီနော်အိမ်မှာခိုင်းထားတဲ့လူသမားတွေသူတို့တာဝန်တည်တည်ကြည်မကြည်တိအောင်လုပ်ရမယ်လူသမားတွေမကြမ်းမမာဖြာနာတဲ့ခါမေတ္တာကရုဏာနဲ့ပြုစုဆောင်ရှောက်ပေးရမယ်ဘယ်နှချက်ရှိပြီလဲနံပါတ်၄မှာအချက်၃ချက်ရှိပါတယ်နောက်တစ်ချက်ပြောပါတော့မယ်အတ္တထောအိမ်တွင်လူအလုသမအပေါင်းဤခရဏီယံသာလုသမပေါင်းအခရဏီယံသာခဲဘွယ်ကို၎င်းဘောဓနီယံသာဘောဇင်ကို၎င်းပစ္စံသေနာအတိအတိမိမိတို့လူအားနဲ့ထိုက်တယ်နဲ့ဖို့စုအဖြစ်တန်ဝိပစိတ်သာမဝေဘံခွဲဝေပေးကြပါကုန်အံဘသူကတော့တောင်းဝန်ကြည့်တယ်အလုလည်းဒီနေ့ဟိုပင်မနဲ့သူ့လုပ်ငန်းလည်းပြီးစီတယ်ကျိုးလည်းကျိုးစားတယ်အချိန်လည်းမဖြုံးဘူးသူ့ကိုဒီလဘလောက်ပေးတယ်နဲ့ဒီနေ့ဘလောက်ပေးတယ်ကိုယ်လိုတော့ပေါ့ပေါ့ရော့ရော့တောင်းကြည်တဘောပဲလုပ်သွားတယ်သူ့လုပ်ငန်းလည်းမပြည့်ပြတ်ဘူးသူ့ကိုဘလောက်ပေးတယ်ကိုလိုကတော့နေကောင်လှုပ်ဆင်းတယ်ကိုလိုကနေဝက်ပဲလှုပ်ဆင်းတယ်သူ့ကိုဘလောက်ပဲပေးတယ်အဲ့ဒါအကုန်သိအောင်လုပ်ရမယ်အဲ့လိုသိနေရင်ညာလို့ရအောင်မလားမရလို့တမကို့ညာလို့ဇနီးတွေတွေတိတ်တော်ရင်စီးပွားဖြစ်ဖို့လာတာအများကြီးရှိတယ်စနီကောင်းတို့ရှင်ဝမယာနံပါတ်၄မှာဘယ်နှချက်လဲ၃ချက်ရှိပါလေပြန်ပြောပါဦးနံပါတ်၁လောကသမားတွေသူတို့တာဝန်ချင်းမချင်းသိအောင်
လောက်ရမယ်မကျမ်းမမဖြားနာတဲ့ကံမေတ္တာကရုဏာနဲ့ကုညီစောင့်ရှောက်ပေးရမယ်သူတို့နဲ့ထိုက်တန်တဲ့လောအားနဲ့ထိုက်တန်တဲ့လောအားကကိုခွဲဝေပေးရမယ်ကုမာရီရောဟောတို့သမီးတို့ဟောတင်တို့သည်ဧဝံဤကဲ့သို့သိက္ခိတပံကျင့်ရမယ်လို့သတ္ထာနတ်တို့ရုဆရာဖျားရှင်သည်ဩဝါဒီကရုဏာရှိရှုဆုံးမတော်မူခဲ့ပါပေတည်းသနီကောင်တို့ရှင်ဝမင်းဘယ်နှမျိုးရှိပြီ၄မျိုးရှိပါပါပြီချက်လက်သေးဘူးတော့ခွေမာထဏာကြရင်ပို့ကောင်းပါလိမ့်မယ်နောက်ဆုံးတစ်မျိုးကိုပြောပါတော့မယ်သိတရေကြည့်ပါလေဥက္ကဟာယသပီးရရလဲလင်းယောက်ျားအိမ်မှာစိတ်ဆင်းရဲစွာဖယ်နေခြင်းမှလည်းမနေခြင်းတော့သူတို့ကျင့်ဖို့တည်းဖျားကစိတ်ချမ်းသာကြောင်းကျင့်ဖို့ကောင်းတယ်ညောင်ပြလောက်ချီပြီးတော့ဩဝါဒခံယူနေပါလေကုမာရီရောသရိုသမီးတို့ပတ္တခင်မွန်တဲ့လင်ယောက်ျားတိယံတဏဝါချင်းဥစ္စာကိုလကောင်းယံတင်ညာဝါချင်းစဘာကိုလကောင်းယရဇတဝါချင်းငွေကိုလကောင်းယံဇာတရူပဝါချင်းရွှေကိုလကောင်းအာရိတတိရှာဖွေဆောင်ခြင်း၍ပြေပြေလိမ့်မည်ခင်မွန်တဲ့တို့ရဲ့တာဝန်ကစီးပွားရှာဖို့တာဝန်မရှိလားဥစ္စာရအောင်လဲရှာနိုင်ရဟုတ်လားရွှေငွေရအောင်လဲရှာနိုင်ရမယ်တဏ္ဏဝါဒိညာဝါရဇတံဝါဇာတရူပဝါဒါတွေကိုရှာပေးလိမ့်မယ်တဲ့ရှာမပေးရင်လည်းခင်မွန်းတဲ့ယောက်ျားတာဝန်မကျေဘူးပဲဟုတ်လားတာဝန်မကျေတဲ့ဖေတွေကလည်းလောကကြီးမှာအများကြီးရှိတယ်ဟုတ်တယ်မလားတာသမီးဘယ်တန်းရောက်ပလဲတော့မချို့မသိဘူးမယုံမရှိနဲ့တော့ဘုန်းကြီးလူမျိုးစုံနဲ့ဆက်ဆံနေတော့ဟုံးပြီတယ်ကိုယ်သားသမီးကျူးရှင်ဘယ်ချိန်ကလဲကြောင်းဘယ်ချိန်ပြန်လဲဘယ်တန်းရောက်လဲစာဘလို့တို့လည်းဘယ်သူနဲ့ပေါ့ဘာမှမသိသူဘာပဲသိတယ်ချိန်တန်တော့ဘူးပဲသိတယ်သူတပါးရင်းကြီးအချိန်တန်တော့ဘူးပဲရေးကြည့်တယ်သားသမီးဘယ်တန်းရောက်တာရေးမကြည့်ဘွဲရတာမရတာလဲရေးမကြည့်ဇနီးတဲ့ဒီဘုရဲမှာဆံမရှိတာလဲသူစိတ်ဝင်စားဘူးစီမရှိတာလဲစိတ်ဝင်စားဘူးမပြီးကုန်နေတာလဲစိတ်ဝင်စားဘူးသူစိတ်ဝင်စားတာပါလဲအကူဟုံးသိမြာတော့တို့ကြောင်းနေတဲ့ထင်မှဆိုလို့မဆိုတော့သဘောပေါက်သလားအဲ့လိုခင်မွန်းတဲ့တောင်မကြည်ရင်အဲ့ဒီမိသားစုတွေစိတ်အေးချမ်းမှုစိုးပြေမှုတာယာမှုရှိသလားကြည့်လိုက်ပါရှိလားဘယ်ရှိမလဲကြုံလို့ကြိုက်ပြီးညာခဲ့ကြတာကိုကျင့်ဝတ်မှာကိုမတည်ပဲဟုတ်ပလားရှာပေးလိမ့်မယ်တဲ့ခင်မွန်းကောင်းမှန်းတန်တော်မိမိရဲ့လင်ယောက်ျားရှာဖွေပေးထားတဲ့စီဝါဥစ္စာကိုအာရခေနဇယံလူမျိုးငါးပါးကြောင့်ပြည့်စည်အောင်ဆောင်ရှောက်ခြင်းဖြင့်၎င်းဂௌတိယဇမေွေလျောမပြောင်းပြည့်အောင်လုံခြုံစေခြင်းဖြင့်၎င်းတံပါတ္တမငါတို့ပြည့်စုံစေကြပါကုန်အာဒူရိုလေးတစ်ခွန်းနဲ့ပြောလိုက်မယ်စီရဲရေဆဲရဲကစင်ဖြစ်ရမယ်တခွန်းမနောချာပေးတာကိုမပြက်စည်းအောင်မဆုံးရှုံးအောင်မလေလွတ်အောင်မပြောက်ပြက်အောင်ဇနီးတရားပါလို့ထိမ့်သိမ့်ရမယ်စီရဲရေဆဲရကစင်ဖြစ်ရမယ်ဘုရားကဗာဆက်ဟောလို့ဆိုတော့တတ္တတို့မိမိရဲ့လင်ယောက်ျားရှာဖွေပေးထားတဲ့စီပါဥစ္စာများနိုင်မယံငါတို့သည်အတုတ္တိယောက်ျားတစ်ပါးနဲ့ပြောပါလိုက်စားပြီးဖြုံးတီးခြင်းမျိုးမရှိတဲ့ဇနီးမယားကောင်းတို့သည်မဝိသာမဖြစ်ကြပါကုန်အံအပျော်ပါလိုက်စားပြီးမဖြုံမဇနီးကောင်ဘုရားအကုန်သိတယ်တော့တချို့ကလေအောင်ကြာဝေးသွားပြီတချို့ဆိုနိုင်ငံသားတွေသွားပြီးတော့ပတ်စံရှာတယ်စေးပွားရှာတယ်တာသမီးနဲ့ဇနီးမယားကိုထားပစ်ခဲ့လိုက်ရတယ်ဒါမျိုးတွေမရှိဘူးလားရှိပါဗျာနိုင်ငံသားတွေတော့ကုန်းကြုံလုပ်ပြီးသူများစီမှာကြုံလို့ခံပြီးလုပ်ပြီးတော့ပတ်စံလွတ်ပြီးတယ်နောက်ကဖောက်ပြားပြီးဖုံးပြီးဖြစ်တယ်သေရောဒီတတိယတာယာဆိုပြမှုရှိနိုင်မလားရှိပါဘူး။မင်းငါတို့ဒီအတုတ္တိယောက်ျားတစ်ပါးနဲ့ပျော်ပါပြီးတော့ဖြုံးတီးခြင်းမျိုးမရှိတဲ့ဇနီးမယားကောင်းတို့ဒီဘဝိတ္တမဖြစ်ကြပါကုန်အံဇနီးကောင်းတို့ကျင့်ဝမယားမကဲအထေတိလင်းယောက်ျားမသိအောင်ခိုးဝဲခြင်းမရှိတဲ့ဇနီးမယားကောင်းတို့ဒီဘဝိတ္တမဖြစ်ကြပါကုန်အံတချို့ဘင်းယောက်ျားမသိအောင်ခိုးတာရှိတယ်
ဘုန်းကြီးဘာလို့အဲ့လောက်ဒီစားနဲ့တိပီတိဟုတ်ပလားဟုတ်တယ်တချို့ဟိုအမျိုးသမီးတွေပြောတာပါဒီတရားပွဲတည်းပါတဲ့တက္ကမတွေပြောတာမဟုတ်ပါဘူးလူလေးလည်းထဲဥမှာပြင်မှာလိန်မျိုးလိန်မျိုးဆိုအသိရမလားဘယ်ဘက်ရတော့သူမိဘထောက်ဖို့ကြတော့နှစ်ဦးလုံးတိယောက်ျားမိဘထောက်ကိုမိဘဆောင်ဖို့ကြတော့ယောက်ျားသိအောင်လည်းတမျိုးမသိအောင်လည်းတမျိုးသူ့ဆွေမျိုးထောက်ပံ့ဖို့ကြတော့နှစ်ယောက်လုံးသိပြီးတော့ထောက်ပံ့တယ်တချို့ပြောပါလေတရားမတတ်ပါနဲ့တက္ကမကြီးပြောတာပေါ့စကားခံပြီးတဘောပါသလားခရအကုန်ဟောတယ်အထေနီလေးယောက်ျားမသိအောင်ကိုယ်ဝဲခြင်းမရှိတဲ့ဇနီးမယားကောင်းတို့ဒီဘဝိသမဖြစ်ကြပါကုန်အံဘယ်နှချက်ရှိပါစီရဲရေစေရကစင်အတခုကယောက်ျားတစ်ပါးနဲ့ပျော်ပါဖြုံတီးခြင်းမျိုးမရှိမှဇနီးကောင်းနောက်တစ်ခုကခိုးဝဲခြင်းမရှိမှသနီကောင်အတန်ဒီအယက်သေးသာမိုးရင်ဆေဝဘီရတော့စားခြင်းမျိုးမရှိတဲ့သနီမယားကောင်တို့ဒီဘဝိသမဖြစ်ကြပါကောင်အာဒါတော့ဘီရတော့ကျုပ်ထဲတော့ဘုရားတစ်ဆက်ကပယ်ပေါ်မှာနာမည်တော့မတူလားအတူတူပဲဘုရားတစ်ဆက်ကလည်းသူရာမေရယဆိုတာသူရာ၅မျိုးဆိုရှိတယ်မျိုးမျိုးအမှန်တော့နာမည်ပဲကွဲတာပါပဲဟုတ်တယ်မလားအယက်သေးသာမူရဲ့ဆေးဝါးဘီယာတော့စားခြင်းမရှိတဲ့ဇနီးမယားကောင်တို့ဒီဘဝိသမဖြစ်ကြပါကုန်အံကိုတော့ဘေးမနေအယက်တော့လားဟိုတော့တည်းတော့တော့ဘယ်တော့ကြည့်ပါတီပွဲတော့ကြည့်ဂျုံလားဘုန်းကြီးဘယ်လိုလုပ်သီးတော့မမင်းနဲ့အယက်တကာပေါ်နေတာတက္ကဝုန်းနေကဟိုငဇုံဘက်ကနေပြီးတော့တရားဟောပြီးပြန်လာတာငဇုံဘက်ကနေတရားဟောပြန်လာတာညနေမှအချိန်မတော်မှမန္တလေးရောက်တာပေါ့ရောက်တော့အဲ့မှာမြို့ရဲရောက်တော့ဟိုသူကာရာအိုကေတွေပါတယ်ကတော့ KTV ပေါ့လေနော်အဲ့ဒါကြီးတိတ်ပြီးတဲ့အချိန်အဲ့တော့ဦးဇင်းတို့ကားရှိရကားတစီကျတော့ကားကြော်လို့လည်းမရသေးဘူးသူတို့ကလည်းလမ်းမပေးဘူးအဲ့တော့ကျတော့ကားပေါ်ကအကုန်မြင်နေရတယ်အဲ့ဒီပုံမှာမျိုးသမီးတွေကြီးပဲမိုးနေတာပြပတိမတဟုလတ္တာပါပါဗျာအသံဒီအယက်သေးသံမူရေဆေဝဘီယတောက်စားခြင်းမရှိတဲ့ဇနီးမယားကောင်တို့ဒီဘဝိတ္တမငါတို့ဖြစ်ကြပါကုန်အံကိုမာရိယောသူတို့သမီးတို့အဝိနာတိကာယောလင်ယောကြရှာပွေပေးထားတဲ့ဇီဝဥစ္စာများကိုမလင်မလဲမပြည့်စည်အောင်ထိမ့်သိမ်းဆောင်လျှောက်နိုင်တဲ့ဇနီးမယားကောင်တို့ဒီဘဝိတ္တမဖြစ်ကြပါကုန်အံဘောတင်တို့သည်ဧဝံဤသို့သိခိတ္တပံခြင်းရမယ်လို့တထာဂတ်လူတို့ဆရာဘုရားရှင်သည်ဩဝါဒိကရုဏာရှင်ရှုဆုံးမတော်မူလိုက်ပါပေသတိဘယ်နှမျိုးရပါ့မလဲလေးမျိုးပါလို့ပါတချို့မထားကြဘူးဘယ်နှမျိုးရပါအကုန်လုံးတစ်ကပြန်စားပြောမယ်ကျောက်ကထိုင်နေတယ်ခင်ဗျားထိုင်နေလားတရားတရားချောက်ဖြစ်နေတော့မိကုန်မိမယ်နံပါတ်1မှာဘယ်နှချက်ပါလဲဘယ်ချင်းအိယာထားရမယ်အရင်ဆုံးအိယာထားရမယ်ဘယ်ချင်းအိယာဝင်ရမယ်နောက်ဆုံးမှာအိယာမဝင်ရင်ဘာမေးရအောင်ပဲအာဘာမြတ်ဆောင်ရဲ့ဘေဘူတာဝန်ကျန်ပါသေးတယ်လေ။အဲ့တော့ပီယာစီမလို့ဦးတက္ကမတွေအဲ့ပီယာစီပဲ။ဟုတ်ပါလား။ဘယ်လိုကျင်ညနိုးဘွယ်ကိုကျင်။ဘယ်လိုစကားကိုပြော။ချစ်ခွဲသောစကားကိုပြောမယ်။နံပါတ်1မှာဘယ်နှချက်။နံပါတ်2ကိုနှစ်ချက်ခွဲမှလိုက်ပါ။မိမိရဲ့လင်ယောက်ျားတံမိုးထားလေးစားသူမန္တမယားကိုဇနီးတဲ့ကလည်းလေးစားရမယ်မိမိအိမ်တို့ရောက်ရှိလာကြတဲ့သူကပုဂ္ဂိုလ်များနဲ့မိကောင်ဆွေကောင်ဧည့်သည်ကောင်များကိုအဲဝပြုငါစ
ဆက်ဆံတရားမယ်မှန်လားဟောနံပါတ်3ကတိမ်တွင်ကိစ္စကျွန့်ကျင်ရမယ်အေမှုကိစ္စဖြစ်ရအဲ့ဒါတွေလုပ်ဖို့အတွက်မပြင်းရဘူးနောက်အချိန်ကာလအကြောင်းအကျိုးကိုဆင်ခြင်နိုင်တဲ့ဉာဏ်ပညာနဲ့ပြည့်စုံရမယ်ဘယ်နှချက်ရအဲ့ဒီအလုပ်တွေကိုကိုယ်ကိုယ်တိုင်လည်းလုပ်နိုင်စွမ်းရှိရမယ်သူများတွေကိုလည်းစီမံခန့်ခွဲနိုင်စွမ်းနံပါတ်3မှာပဲလက်ချင်နံပါတ်4ကမိမိအိမ်မှာခိုင်းထားတဲ့လုပ်သမားတွေသူတာဝန်သူကြည်မကြည်သိရမယ်နံပါတ်4နော်လုပ်သမားတွေမကြမ်းမမဖြန်းလာတဲ့အခါမေတ္တာကရုဏာနဲ့ဆောင်ရှောက်ပေးရမယ်ပြီးတော့လုပ်သမားတွေကိုသူတို့လုံအားနဲ့တန်နဲ့လုံအားကကိုခွဲဝေပြီးတော့ပေးရမယ်နံပါတ်4မှာပဲလက်ချင်ကုန်ရခုနပငါစီရေရေဆရာကတူရမတော့ဟဲ့ရပါပဲယောက်ျားတစ်ပါးနဲ့ပြောပါဖြုံသည်ဟဲ့လားမသိအောင်ပေးဒီလိုမျိုးဆိုရင်သွားပြီပေါ့အတွန်ဒီဆိုတယ်အရင်ကတည်းကမတော့ဘူးတော့ဒါပြောပါနဲ့ပုံပါပဲဟုတ်တယ်မို့လားအထေနီနေယောက်ျားမသိအောင်ခိုးပေးတဲ့ဘယမျိုးတွေမှငါမပါဘူးလို့ဖြစ်အောင်ကြင့်ပါလေအလုံးပေါင်းပင်နှမျိုးနာမည်ကုမာရိယောတရုသမီးတို့ပင်စားဟိငါးပါးကုန်တော်ဣမေဟိဓမ္မေဣသနိမယကောင်ကျင်ဝတ်တို့နှင့်သမန္နာကတော်ပြည့်စုံသောမတုကံမောယုသမီးသည်ကာယတ္တကုခန္ဓာဣပိရာပြည့်စည်ခြင်းကြောင့်ပရမရဏသေဆုံးပြီသည်မှနောက်ကာလ၌မနာပကဟိကန္နမြတ်တို့ဝေကိုရှိကြကုန်သောဒေဝနနိမန္နရတိတတ္တိသဟဗျဒံပေါင်းပေါ်ဖြစ်သောဩပပေသတိမောချာမသွေဖြစ်ရပေတယ်လို့သတ္ထာနတ်လူတို့ဆရာဖရာရှင်သည်ဩဇာကောင်းစွာမသွေဟောကြားတော်မူလိုက်ပါပေတည်အဲ့ဒီကျင့်ဝတ်၅မျိုးနဲ့ပြည့်စုံတဲ့မျိုးသမီးဟာမပူပန်နဲ့တော့တဲ့သေပြီးရင်ပြန်သွားမှာလားနတ်ပြည်သွားမယ်နတ်ပြည်တော့နေနေမဟုတ်ပါဘူးနေမာနရတိနပိဘာနပိယောအကျင်ခင်မွန်ကောင်းသည်နေဆံမြင့်မပြအာတပိခတ်တော်လုံလဝိရိယရှိသည်ဖြစ်ပြီးဩသူကိုကြောင်းကြဆိုင်တည်းရဲ့တပ်ပရာခခသိဏ္ဍုဇနီမယသမိသနေပိသာစုကိုပရတိကောင်းမွန်စွာပြုသူလို့ကြွေမွေးမြူ၏ခင်မွန်ကောင်းမှန်ရလေပဲနေဆံအမြင်မပြတ်အာတပိထကြွလုံလားဝိရိယရှိရမည်ခင်မောကောင်းမှန်ဝါရှိရလုံလားဝိရိယရှိရမည်အလုံးလုံးတဲ့တရားမှာယောတိယောရဲ့ပျော့တိပျော့တော့မဖြစ်ရဘူးဩတ္တကကြောင့်ကြဆိုင်လျက်တပ္ပရာခခသိဏ္ဍထိုဇနီမယသမိသနဲ့ပိသားစုကိုပရတိပြုစုလို့ကြွေးမွေးမြူရမည်တာဝန်ခင်မုန်းကောင်းနေမှာမရှိဘူးလားဟုတ်သူကောကိုမိသားစုကိုအကြောင်းကြားဆိုင်နေရမယ်ဗရတိမှန်မှန်ကန်ကန်အလုပ်လုပ်ပြီးမွေးမြူရမယ်အဲ့လိုမွေးမြူရင်ဟောခင်မုန်းတွေကလည်းသွတ်တာမကြည့်ဘူးလားရှိပါရဲ့ဗျာယန္တရီကျင်သနီမယကောင်းဒီတပတ်ကာမဟာရံမိသားစုတွေလုံးစုံလူအရာကိုရှာဖွေဆောင်ကျင်းပေးလျက်ပေါ်တံပြုစုလှုပ်ကျွေးလင်းနာကောင်းတို့ရဲ့တာဝန်ကျေအောင်ပြုစုလှုပ်ကျွေးမွေးမြူသောပတ္တရံလျောင်းချန်းကိုနာတိမင်းတိမချေမဲ့မြန်မပြုတတ်ပေဇနီးကောင်းမှန်ရဲ့တာဝန်ကြည့်တဲ့ကိုယ်ခင်မွန်းတဲ့ပုံမှာမချေမဲ့မြန်မပြုပါဘူးတဲ့မချေမဲ့မြန်ဆိုတာတန်ဖိုးမထလို့မလေးစားလို့ဟာလာအဲ့လိုမလုပ်ရဘူးလေလုပ်ရင်တဲ့အောင်မလားမတဲ့စိတ်ချမ်းသာမလားစိတ်ချင်းရမလားဇနီးကောင်းတို့ကျင့်ဝတ်များနာတိမယတိမထေမဲ့မြင်မပြုတတ်ပေဖရာကဆက်ပြီးတော့ဟောပါလေဧသသာရေနညူစုစောင်းညောင်းခြင်းဖြင့်လည်းဗတ္တရံတာဝန်ကျေတဲ့လင်ယောက်ျားကိုနာရောတရေမချုပ်ချယ်တတ်ပေလင်ယောက်ျားကိုစောင်းညောင်းပြီးတော့ချုပ်ချယ်ခြင်းမျိုးလုပ်ရင်ဇနီးကောင်းမဟုတ်တော့ဘူးစောင်းညောင်းချုပ်ချယ်ခြင်းမရှိမှပါပါလေဇနီးကောင်းလို့ခေါ်ပါလေလို့မြတ်စွာဘုရားကဟောပါလေတတုလင်ယောက်ျားဤကရုဏောအလေးမြတ်ပြုအပ်ကုန်သောမိဘနှပန်းနှင့်မြင့်မြတ်တဲ့သမဏပြမနာများကိုပတိသေးပတိပူဇေတိပူဇော်တတ်ဤခို့ယောက်ျားတန်ဖိုးထားလေးစားသူများကိုပူဇော်ရာကောင်းမှန်တိမှဘာဖြစ်မလဲဇနီးကောင်းဇနီးကောင်းတို့
ကျင့်ဝတ်မြာယာနာရီခြင်းသတိမရသောသည်အနလသာပြင်းရည်ခြင်းမရှိမူ၍ဥဋ္ဌာဟိကထားကြွလုံးလာဝိရိယရှိရသည်ဘာရှိရမလဲဝိရိယရှိရမယ်သင်္ကဟိတပရိသနာကျွေးမွေးထောက်ပံ့ထားတဲ့ချွေအများလည်းရှိပေ၏ကျိုးသားအားထုတ်မှတော့ဇီးပွားရေးပြည်လေလုံးလို့ကိုတမိသားစုတော်မကောက်ဘူးဆွေတွေမျိုးတွေလည်းထောက်ပံ့ထားနိုင်တယ်အလုသမားတွေကိုလည်းအလုအများကြီးပေးထားနိုင်တယ်ဒါကားတွေပေးထားလုပ်ငန်းကြီးကြီးကိုဥဆောင်နိုင်တဲ့စွမ်းရည်ရှိတယ်အဲ့ဒီတော့ကြောင့်သူ့မှာဒုက္ခရောက်ရင်ကုညီမဲ့သူတွေလည်းအများကြီးချွေရန်ပေါ်သည်အစွမ်းစားအရေးချင်းရှိတဲ့ဇနီးမယားကောင်းမိမှာပါတယ်ပေါ်တယ်ကျွေရန်နေပေါ်တဲ့သင်္ကဟိတပရိသနာကျွေမွေးထောက်ပံ့ထားတဲ့ကျွေရန်များလည်းရှိပေ၏မနာပံလင်ယောက်ျားမြတ်တို့ဘယ်ကိုစရတိကျင့်ဆောင်တတ်၏တံပတံလင်ယောက်ျားရှာဖွေပေးထားတဲ့ဇီဝဥစ္စာများကိုလူရက်ကတိမလေးမလွင်အောင်စောင့်ရှောက်ထိမ့်သိမ့်နိုင်ပါသည်စီရဲရေဆဲရကစင်ထိမ့်သိမ့်နိုင်စွာရှိတယ်ယန္နာရိကျင်သနိမယကောင်းသည်ဘတ်တုသန္ဒဝတ္တနုကလေယောကြရလိုသန္ဒကိုလိုက်သည်ပြီတော့ဆင်းလိုက်လျောသည်ဖြစ်၍ဧဝံဤကဲ့သို့ဟောကြားခဲ့တဲ့ကျင့်ဝတ်များတိုင်းဝတ္တတိကျင့်တည်းသာနာရိထိုသနိမယကောင်းကျင့်ဝတ်ကြည်ကုန်ကြတဲ့ဇနီးကောင်းတို့သည်ယထာကျင်နဲ့ပြည်၌မနာပါမနာပမိကုန်သောဒေဝနေမန္နရတိနတ်တို့သည်ရမန်တိမွေလျောပျော်ပန်း၍နေကြကုန်၏တတထုနေမနာရတိနတ်တို့ပျော်မွေ့ရနတ်ပြည်မှာဥပပဇ္ဇတိသေပြည်တဲ့နောင်မုတ်ချဂိမ့်သေးဖြစ်ရပေတယ်လို့တတ္ထာနလူတို့ဇေယဘုရားရှင်သည်ငရေသိရှင်တော်တော်လေးဖွင့်၍ကျူးရင်ဟောကြားတော်မူလိုက်ပါပေသတည်အဲ့ဒီကျင့်ဝတ်တည်ကျေပွန်တဲ့သတိများဟာသိပြီးနောက်မှာနေမနာရတိနတ်ပြည်ဧကံမုတ်ချရောက်ပါလိမ့်မယ်လို့ဘုရားဟောပါတယ်ဇနီးကောင်းတို့ယောညာဆိုတဲ့တရားပြပါပြီဒီတရားလာကြခွင့်ရကြသမျှဘုရားဘာသာဝင်မျိုးကောင်းသားမျိုးကောင်းသမီးဇနီးမောင်နှံတိုင်းမိမိတို့ကျင့်ဝတ်များကိုသိပြီးတော့ကျင့်ဝတ်ကြည်ပြုံအောင်ကိုကျင့်ဝတ်ကိုကျင့်သုံးနိုင်ကြ၍တာယာစုပြည်သောစိတ်ချမ်းမြေ့မှုရှိသောမိသားစုဘဝများမှသည်အငြိမ်းချမ်းဆုံးနိဗ္ဗာန်ထိထောက်ပံ့ပေးနိုင်တဲ့ကောင်းမှုကုသိုလ်တရားများတိုးပွားအောင်ကြိုးစားနိုင်ကြပါစေ။ယာဒီဘုရားဇနီးကောင်းတို့ပြုလို့များဘုရားဒေသနာအဖြစ်ဘဝအလင်းကိုပြီးခဲ့ပါလို့ဒီလိုရှင်များဘုရားဆရာတော်ဖျားရဲ့ဟုတ်ကြတော့ဒီနာမည်ကြီးဖျားပြီတော့များတန်ဆာတော်လျှောက်လုံးမှာအဖြစ်အမကျမ်းမှဖျားပြီတော့အလေးရောက်ပြီးတော့တရားဒီနာအဖြစ်ဖျားပြီတော့ခဏလေးကြီးမာတော့ကျေးဇူးကြီးကခရရပါဗျာကျေးဇူးကြီးဆရာတော်ဖျားကြီးကြီးလာကုန်သမားလေးကိုပညာကုန်များအာရုံကြီးဒါနရှင်ပါရင်ပြည့်စုံပေါင်း6ဦးလုံးပါပြီဒါနနဲ့ပူထားပါပြီဗျာဒီဒါနများအားဆရာတော်ဖျားကြီးကိုစားကပ်ပြီးကာရကအဖြစ်ဘုကောင်းရှင်ကမှဆောင်ရပြီလေကျွန်တော်ရှင်များကဒုတန်းကြီးကိုခွင့်ပြုတော်မူပါရှင်ဗျာ